စဉ်းစားကြည့်ဗျ Drake လိုနာမည်ကြီး Yep အဆိုတော်ကသူ့ရဲ့ဇင်ခံ Rolls Royce ကားကြီးတစ်စီးလုံးကိုတားရည်တွေငွေထဲကြစ်ချေခတ်တွေနဲ့အလှဆင်ဖို့300လောက်အောင်ဒါမှမဟုတ်တာမန်ဟူဒီအင်ဂျီတစ်ထဲကိုလူတွေကငွေ30ချီရချီပေးပြီးအလို့ရဝဲချီလောက်အောင်ဆွဲဆောင်နိုင်တဲ့အမှတ်တစိတစ်ခုပေါ့တကယ်ကိုယူတော့ဆရာမယ်နော်တာမန် fashion ရေစီးကြောင်းတတ်ဆိုရင်ဒီလောက်အထိယူယူမူမူဖြစ်เสียအကြောင်းမရှိဘူးလေဟုတ်ပါဒီအကြောင်းကိုတော်တော်လေးစိတ်ဝင်စားတော့တယ်ကဲဒါကိုတေချော်လေးဖြီးကြည့်အောင်ဗျာကောင်းပါပြီရှင်ဇင်ခံပစ္စည်းတွေငွေကြေးကြွားဝမှုတွေနဲ့ပြည့်နှံ့နေတဲ့ဒီခေတ်သစ် empire ကြီးက60ပြည့်လို့နေဒီတုန်းကကယ်လီဖိုးနီးယားကကားဂိုတောင်တစ်ခုထဲမှာစတင်ခဲ့တယ်ဆိုတော့လေဘလို့များဒီလောက်ကြီးမားတဲ့အောင်မြင်မှုမျိုးရလာတာလေဒီမှာစိတ်ဝင်စားစရာအကောင်းဆုံးကတော့လေသူတို့ကတမင်ထက်ဖန်တီးထားတဲ့လူကြိုက်များမှုလေhype တီးကြောင်မဟုတ်ပဲသူတို့ရဲ့မူလခံယူချက်ကိုခိုင်မာမာစုပ်ကင်ထားနိုင်လို့ဒါ fashion လောကကိုလှောင်မိုးထားနိုင်တာဖြစ်ပါတယ်ဒီလိုကြီးမားတဲ့အောင်မြင်မှုတွေရဲ့အစစ်အမြန်တမိုင်းကြောင်းလို့သိရဖို့ဆိုရင်ကျွန်တော်တို့မူလကားကိုယ်တော်လေးထဲကအခြေအနေကိုရင်းပြန်သွားကြည့်ဖို့လိုမယ်ထင်တယ်ဟုတ်တယ်ကားကိုယ်တော်ဆိုတဲ့နေရာမှာတကယ်ကိုစီချေတွေတားရင်နန်းနေနာနေတဲ့ဆွိုင်ကဲပြင်းတဲ့နေရာမျိုးကနေစခဲ့တာချင်း1988ခုနှစ် Los Angeles ကိုပြန်သွားကြည့်ရမယ်Okay 1988 Los Angeles ပေါ့ဟုတ်ပါတယ်အစကတော့ Richard Stock နဲ့ John Bowman ဆိုတဲ့လူနှစ်ယောက်ကစိုက်ကယ်စီးတဲ့အခါသူတို့ကိုယ်တိုင်ဝတ်ဖို့ပြီးတော့သူတို့အတိုင်းဝိုင်းအတွက်သားတွေကြကနေဘောင်းဝီတွေကိုစချုပ်ရနဲ့စတာနောက်တော့ငွေတွေလည်းဝရတနာကျွမ်းကျင်တဲ့လင်းလက်ခါမှုဆိုတဲ့သူနဲ့တွားပေါင်းမိကြတယ်အဲ့ဒီအချိန်ကဘာစီပွားရေးအစီအစဉ်မှမရှိဘူးလုံးဝမရှိဘူးရှင်ဘာဈေးကရှာဖွေရေးပြူဟာဖာဖီယာလုံးကမှမရှိဘူးသူတို့ဝတ်ချင်တာကိုသူတို့ဖန်တီးတယ်ဒီတော့ပဲကမန်တာဖန်တီးထားတဲ့လူကြိုက်များမှု hype တွေနဲ့စခဲ့တာမဟုတ်ဘူးဆိုတာရှင်းပါတယ်ဒါပေမဲ့နာမည်ကတော့ Chroma ဆိုတဲ့နာမည်ကတော့လေခန့်နေတာတခြားစဉ်းစားပြီးပေးထားတဲ့နာမည်လားအဲ့နာမည်ဖြစ်လာပုံကတော်တော်လေးရစရာကောင်းတယ်လို့အခုရှင်ဒီပဟဲလီဆန်စေပဲရှင်1989ခုနှစ်မှာသူတို့အဖွဲ့ကရုပ်ရှင်တစ်ခုအတွက်ဝတ်စုံဒီဇိုင်းတွေဖန်တီးပေးဖို့အလုပ်ရခဲ့တယ်ရုပ်ရှင်အတွက်ဝတ်စုံဒီဇိုင်းဟုတ်ပဲအဲ့ဒီရုပ်ရှင်နာမည်က Chopper Chicks in Zombie Town နေပါအောင်မေပါအောင်စကားနာမည်က Zombie မြို့ကစိုက်ကယ်စီးကောင်မလေးများဟုတ်လားဟုတ်တယ်ရှင်အခုခေတ်အစစ်မြတ်ဇင်ခံအမတ်တန်စစ်ကြီးကအဲ့ဒီလို Zombie ကားကနေစတာလားဗျာတကယ် B grade အဆင့်ရုပ်ရှင်ကားမျိုးပါရှင်အဲ့ဒီရုပ်ရှင်ရဲ့မူလယာယီပေးထားတဲ့နာမည်က Chrome Hearts ဖြစ်နေတာ哦အများလက်ခံထားကြတာကအဲ့ဒီရုပ်ရှင်နာမည်ကနေဒီအမတ်တန်စစ်နာမည်ဖြစ်လာတယ်ဆိုတာပါပဲရုပ်ရှင်ပိုစတာကလည်းတက်တွေ့ပြနေတာပဲလေဒါဆိုရုပ်ရှင်နာမည်ကနေယူလိုက်တာတိတ်ချသလောက်ပဲပေါ့ဒါပေမဲ့လေ Richard Starr ကိုယ်တိုင်ကတော့1998ခုနှစ်မှာထုတ်ဝေခဲ့လေဂျပန်ဓာတ်ပုံစာအုပ်တစ်ခုရဲ့မဆုမှာတခြားတစ်မျိုးရေးထားပြန်ရောဘယ်လိုရေးထားလို့လဲ1988ခုနှစ်တုန်းကဆေးအိမ်နဲ့မူးရဲနေတဲ့ညတညမှာSedated Eve ပေါ့နော်အဲ့ဒီမှာဒီနာမည်ကိုသူကိုယ်တိုင်စဉ်းစားမိခဲ့တာလို့ဆိုတယ်သူကိုယ်တိုင်ပေးခဲ့တာလားရုပ်ရှင်နာမည်ကိုပဲယူတွန်းခဲ့တာလားဆိုတာတိတိကျကျမပြောနိုင်ဘူးပေါ့နော်ဒါပေမဲ့ဒီလိုရှင်းမပြနိုင်တဲ့အရာတွေကပဲသူတို့ရဲ့လွတ်ဝဲဆန့်ကျင်တဲ့ပုံရိပ်ကိုပိုးပြီးအားကောင်းစေတာပြင်နိုင်တယ်ဗျမှန်ပါတယ်ဘလို့ပဲဖြစ်ဖြစ်အဲ့ဒီဇွန်ဘီရုပ်ရှင်ကားကနေကစင်သူတို့ရဲ့ကံကြမ္မာကအကြီးကျယ်ပြောင်းလဲသွားတာအမှန်ပဲအဲ့ဒီကားတွေကမင်းသမီးတယောက်က Sex Pistols အဖွဲ့က Steve Jones နဲ့ချစ်သူတွေဖြစ်နေတာကိုSex Pistols က Steve Jones နော်ဟုတ်ကဲ့Steve Jones ကသူတို့ချုပ်ထားတဲ့ပစ္စည်းတွေကိုမြင်ရောသဘောကျသွားပြီးစင်မော်မာဝတ်ဖို့အချယ်ရီဆက်လောက်ခိုင်းတော့တာပဲအဲ့ဒီကနေစပြီးယောဂီတဲ့လောကတွေကိုရေးပဲမဝင်အောင်ဝန်သွားတော့တာပဲဗောနော်တိကျတယ်ရှင် Richard ကိုယ်တိုင်ပြောခဲ့မှုတဲ့စကားရှိတယ် Steve Jones ကသူတို့ကို The Cult အဖွဲ့နဲ့ mix up ပေးတယ် The Cult ကနေ Heart အဲ့ဒီကနေ Aerosmith အဖွဲ့ဆိုပြီးတဆင့်ပြန်နှံသွားတာတယ် Internet မရှိသေးတဲ့ခေတ်မှာဒီလိုပါစရာဇဝင်နဲ့နာမည်ကြီးလာတာကတကယ့်ကို organic ကြတဲ့အောင်မြင်မှုပဲဟုတ်ပါနောက်ပိုင်း Lenny Kravitz တို့ Guns N' Roses တို့ပြီးတော့ Chess တို့လိုနာမည်ကြီးတွေကပါသူတို့ပစ္စည်းတွေကိုအမြဲတမ်းဝတ်ဆင်လာကြတယ်ဂီတသမားတွေကြားမှာတငယ်ချင်းအချင်းချင်းလက်ဆင့်ကမ်းပြီးနာမည်ကြီးလာတာပေါ့ဗျာဒါပေမဲ့ဂီတလောကမှာအောင်မြင်တာကတပိုင်းလီတကယ်အစစ်မြင့် fashion လောကကြီးတွေကိုရောဘယ်လိုလုပ်ရောက်သွားတာလဲအဲ့ဒါတော်တော်စဉ်းစားရခက်တယ်အဲ့ဒီအချက်ကအတော်လေးစိတ်ဝင်စားစရာကောင်းတယ်ရှင်1990ခုနှစ်ရောက်တော့ fashion လောကရဲ့အမြင့်ဆုံးဆုတစ်ခုဖြစ်တဲ့ CFDA ဆုကိုသူတို့ရခဲ့တယ် Council of Fashion Designers of America ဆုပေါ့ဟုတ်ပါတယ်အဲ့ဒီချိန်မှာ fashion လောကရဲ့အခြေအနေကိုပြန်ကြည့်ရင်အရန်ကိုတိတ်တက်ကြော့ရှင်းတဲ့ hot couture တွေတင်းကျပ်တဲ့စီးမြင်တွေနဲ့လဲပတ်နေတာ
အဲ့ဒီချိန်မှာလူတွေကပုံစံခွက်ထဲက fashion တွေကိုညှင်းငွေလာပြီးနာဘာနာရောလို grand ချင်ကြီးမှုလမ်းဘေးကအစစ်မှန်ခန်းစားချက်မျိုးကိုအယံငတ်မနေတဲ့အချိန်ပေါ့ ဒါဆို fashion လောကကြီးက Chrome Hearts ရဲ့ငွေတက်ကိုလိုချင်လာတာပေါ့ အတိအကျပဲဒါပေမဲ့ရေးရတာကလေ fashion လောကကသူတို့ကိုလိုချင်နေတာသူတို့ဖွဲ့ကကြတော့ fashion လောကနဲ့အဆက်အသွယ်လုံးဝမရှိဘူး ဟုတ်တယ်ကျွန်တော်မှမိသေးတယ်အဲ့ဒီ CFDA ဆူရတယ်ဆိုပြီးဖုံးဆက်လာတော့ဖုံးနဲ့ PC လာရောင်းတဲ့လူလိမ့်တွေ telemarketing တော့တောင်ထင်ခဲ့ကြတယ်ဆို ဟုတ်တယ်လုံးဝကိုမသိကြတာရှင် ဒါကဘာနဲ့တူလဲဆိုတော့ဗျာရုပ်ရှင်လောကနဲ့ဘာမှမဆိုင်တဲ့တာမန်လူတယောက်ကိုအော်စကာဆူရပါတယ်ဆိုပြီးဖုံးဆက်တော့လူလိမ့်တွေဖုံးဆက်တယ်ထင်ပြီးဖုံးချပစ်လိုက်တဲ့အဖြစ်ပြမျိုးနဲ့ထွားတူနေတယ်တော်တော်ရဲရတယ် တကယ်ကိုအဲ့ဒီအတိုင်းပဲဒါပေမဲ့ဒီအဖြစ်ပြက်ကအရေးကြီးတဲ့မေခွန်းတစ်ခုကိုထွက်ပေါ်လာစေတယ်ရှင် ဘယ်လိုမေခွန်းမျိုးလဲဗျာ fashion လောကရဲ့အတိမပြုတ်မှုကိုလုံးဝဂရုမစိုက်တဲ့သူတို့ရဲ့ဒီအပြုအမူကပဲသူတို့ကိုတကယ်အစစ်အမှန်ဖြစ်တဲ့ဟိုလေ authentic ဖြစ်တဲ့ယဉ်ကျေးမှုတစ်ခုအနေနဲ့လူတွေကပိုပြီးလက်ခံလာအောင်တွန်းအားပေးလိုက်တယ်လို့ဖြစ်သွားသလားဆိုတာပဲ စဉ်းစားစရာပဲ rock star တွေကြားတဲ့တဘာဝကြကြနာမည်ကြီးလာမှုကနေ အဲ့ဒီတို့ကအမှုပညာရှင်တွေချီပဲဆိုတော့ဒီလိုကြီးမားတဲ့ infire တကူဖြစ်လာဖို့စီးပွားရေးအပိုင်းကိုတော့ဘယ်လိုတိစောက်ခဲ့တာလဲ သူ့ရဲ့ဇနီး Lori Lynn တို့ကအကြောပါနာတွေဖြစ်တဲ့ John Bowman နဲ့ Lena Kamutosi ကအစုရှယ်ယာအလုံးကိုဝေယူလိုက်ပြီးလုပ်ငန်းကိုသူတို့ချီးပဲပြေဝထိန်းချုပ်လိုက်တယ် လင်ညာနီအောင်တေးပိုင်ဆိုင်သွားတာပေါ့ ဟုတ်တယ် Lori Lynn ရဲ့အခန်းကဏ္ဍကဒီနေရာမှာအရင်ရေးပါလာတယ်သူကတာမန်ဇနီးတီးတယောက်မဟုတ်ဘူးရှင် ဘယ်လိုနောက်ခံရှိလို့လဲပါ သူက FIDM လို့ခေါ်တဲ့နာမည်ကြီး fashion ကျောင်းစဉ်ရေကူးအစွန်ဒီဇိုင်နာဟောင်းတယောက်ဖြစ်နေတာကိုအမတန်ဆယ်ရဲ့တီထွင်ဖန်တီးမှုအပိုင်းနဲ့ဈေးကွက်ပြူဟာတွေမှာအဓိကမောင်းနှင်အားဖြစ်လာတယ်အဲ့ဒီနေကျစဉ်အာရှဈေးကွက်ကိုပါစတင်ထိုးဖောက်တော့တာပဲ အာရှဈေးကွက်စကားဂျပန်ကိုရင်သွားတာပေါ့နော် မှန်ပါတယ်ရှင်အဲ့ဒီခေတ်ကဂျပန်လူငယ်တွေကအနောက်တိုင်း rock guitar နဲ့ယဉ်ကျေးမှုကိုအယံယူတတ်ကြတာဆိုတော့သူတို့အတွက်ကွက်တီဖြစ်သွားတာပေါ့ ဒါပေမဲ့ဂျပန်ဈေးကွက်ကိုဝင်ဖို့အတွက်အခြေအဆက်လုံးမှာပဲလေဘယ်သူကကူညီပေးခဲ့တာလဲ အဲ့ဒီမှာ communication ရဲ့တီတောင်တူနာမည်ကျော်ဒီဇိုင်နာရီကာဝကူဘိုကကူညီပေးခဲ့တာပါကာဝကူဘိုကသူ့ရဲ့ဆိုင်ဒီမှာ Chrome Hearts ပစ္စည်းတွေကိုတင်ရောင်းပေးပြီးဂျပန်ဈေးကွက်ကိုမိတ်ဆက်ပေးခဲ့တာအဲ့နောက်မှာချက်ချင်းဆိုသလိုအောင်မြင်မှုအကြီးကျယ်ရခဲ့တယ် နာမည်ကြီးဒီဇိုင်နာကိုယ်တိုင်ကလက်ထွေးခေါ်တာဆိုတော့တော်တော်လေးအလုပ်ဖြစ်သွားမှာပဲ ဟုတ်တယ်ဒီနေရာရဲ့ဆက်ဆံရေးကတော်တော်လေးစိတ်ဝင်စားစရာကောင်းနေရှင်1992ခုနှစ် Paris Fashion ပွဲမှာဆိုရင် Richard Corain Kawakubo တဲ့ model fit လမ်းလျှောက်ပေးခဲ့ရတွေ့ရဲ့ စိုက်ခဲစီဘာကြီးကြခင်ဝဲတဲ့လူမိုက်ကြီးက Paris Fashion Show မှာလမ်းလျှောက်ရတာဆိုတော့တော်တော်လေးလန့်စရာကောင်းပါပေါ့ သူကိုယ်တိုင်ကလည်းဒီအတွေ့အကြုံကိုအရန်လန့်စရာကောင်းတယ်လို့နောက်ပိုင်းမှာပြန်ပြောပြဖို့တယ်ရှင်အဲ့ဒီပွဲအပြီးမှာ Richard Kawakubo ရဲ့အင်ဂျီကိုဝယ်အင်ဂျီကကျယ်ဒီတွေကိုဖြုတ်ပြီးတော့ Chrome Hearts ငွေကျယ်ဒီအစားထိုးတက်ပြီး Kawakubo ကိုပြန်လက်ဆောင်ပေးခဲ့တယ်ဆိုတဲ့ဖြစ်ရလေးလည်းရှိတယ် မိုက်တယ်နော်ဒီခေတ်လေးကသူတို့နှစ်ဦးကြားကယဉ်နီးမှုနဲ့တယောက်ဖန်တီးမှုကိုတယောက်ကအပြန်လည်လဲစားမှုကိုပြသနေတယ်လို့ပဲ ဟုတ်ပါတယ်ဒါပေမဲ့အဲ့လိုနာမည်ကြီးလာပေမဲ့လေ Richard ကသူတို့ကို fashion အမတ်တန်စိတ်တစ်ခုလို့ဘယ်တော့မှမသတ်မှတ်ဘူးသူတို့စီမှာ fashion လောကရဲ့ထုံးစံဖြစ်တဲ့ရာသီဥတုအလိုက်ဟိုလေ seasons အလိုက်ထုတ်လုပ်တာမျိုးလုံးဝမရှိဘူး Spring Summer Collection တို့ Fall Winter Collection တို့မရှိဘူးပေါ့ လုံးဝမရှိဘူးလှုပ်ချင်တဲ့အချိန်လှုပ်ချင်တဲ့ပစ္စည်းကိုပဲလှုပ်တယ်ဆိုတဲ့ခံယူချက်တဲ့ နေပါဦးဒီနေရာမှာကျွန်တော်နည်းနည်းဝင်ပြီးမေးခွန်းထုတ်ချင်တယ်ခဏလေးပေါ့သူတို့က fashion ရာသီဥတုတွေကိုလုံးဝ group မဆိုင်ဘူးလှုပ်ချင်တဲ့အချိန်မှလှုပ်တယ်ဒါပေမဲ့အဲ့ဒီလှုပ်ရက်ကပဲသူတို့ပစ္စည်းတွေရဲ့တန်ဖိုးကိုပုံမြင့်သက်သွားစေတယ်ပေါ့ ဒါကပုံမှန်စီးပွားရေးသဘောတရားနဲ့ဆိုရင်ပြောင်းပြန်ကြီးဖြစ်မနေဘူးလားဗျာပစ္စည်းတစ်ခုကိုလိုချင်တဲ့အချိန်မရနိုင်တာကဝယ်သူတွေကိုစိတ်ပြတ်သွားစေရမယ့်အစားဘာလို့ပို့ပြီးတော့လိုချင်လောက်လုပ်နေတယ်လို့ဖြစ်သွားရတယ်လေ ဒီချက်ကိုပိုချေပြင်းတဲ့အခြေအနေနဲ့ချိတ်ဆက်ကြည့်မယ်ဆိုရင်လေခေတ်သစ်ကုမ္ပဏီများစုကငွေရဖို့တက်တဲ့ဈေးကွက်ရဲ့တောင်းဆိုမှုနောက်ကိုလိုက်ကြတယ်ပစ္စည်းပြတ်သွားမှာဖောက်တွေဆုံးရှုံးသွားမှာကိုကြောက်ကြတယ်ဒါပေမဲ့ Chrome Hearts ကတော့ပိုက်ဆံရဖို့အတွက်ပစ္စည်းတွေကိုအလွယ်တကူအများကြီးမထုတ်ဘူးရှင် ဆိုတော့သူတို့ရဲ့ဖန်တီးခြင်းစိတ်နဲ့အစစ်အမှန်ဖြစ်မှုကိုပဲဦးစားပေးလိုက်တာပေါ့ ဟုတ်တယ်အဲ့ဒါကတဘာဝကြကြပဲပစ္စည်းတွေကိုရှားပါသွားစေတယ်တမင်တက်တက်ရှားပါအောင်ဖန်တီးတာမဟုတ်ပဲသူတို့ရဲ့ရက်တီချက်ကကိုကရှားပါမှုကိုဖြစ်စေတာလူတွေကပိုက်ဆံရှိတိုင်းဝယ်လို့မရတဲ့အရာမျိုးကိုဆိုရင်ပိုပြီးလိုချင်ကြတာလေဒါကြောင့်ပစ္စည်းတွေရဲ့တန်ဖိုးကပိုမြင့်တက်လာတာပါပဲ အဲ့ဒီသဘောတရားကသူတို့ရဲ့ပူပေါင်းဖန်တီးမှုတွေဟိုလေ collapse တွေမှာလည်းအတူတူပဲနော်ဒီနေ့ခေတ် collapse တွေဆိုတာကဥပမာဘယ်မှတစ်စင်နဲ့ဘယ်မှတစ်စင်ပေါင်းပြီးဆွဲဆောင်မယ်ပိတ်ဆန်ရှာမယ်ဆိုတော့စီးပွားရေးသက်သက်ဖြစ်နေတာများတယ်မဟုတ်လား မ
မှာနဲ့ခေတ်တဲ့ကုမ္ပဏီတွေကငွေရဖို့တက်ပူးပေါင်းမှုတွေလုပ်နေချိန်မှာသူတို့ရဲ့ပူးပေါင်းမှုတွေကတကယ်အစစ်မှန်မိတ်ဆွေဖြစ်မှုကနေမြစ်ဖြားခံရတာဖြစ်လို့ဝေယူသူတွေကပိုပြီးတန်ဖိုးထားကြတာပါ2009ခုနှစ်က Rolling Stone နဲ့ပူးပေါင်းမှုဆိုရင်လဲဂီတသမားချင်းနားလည်မှုကနေလာတာ Rick Owens နဲ့လောက်တဲ့ collab အကြောင်းလည်းကြားဦးတယ်ဗျာ အဲ့ဒါကပိုတောင်သိတာထီတယ်ရှင် Fashion designer Rick Owens နဲ့သူ့ဇနီး Michelle Lamy တို့နဲ့ Richard တို့ဇနီးမောင်နှံကဖိနစ်နာကန်ပါရီမြို့မှာတနင်္ဂနွေနေ့တိုင်ညစာအတူစားရင်ခင်မင်ယာကနေစခဲ့တာ ။အော်ညစာစာဝဲကနေစတာပေါ့ ဟုတ်တယ်အဲ့ဒီကနေမှ2007ခုနှစ်မှာတရားဝင်ထုတ်လုပ်ခဲ့တဲ့ Rick Owens Geo Baskets Finity ထွက်လာတာမျိုးပေါ့တကယ်တငယ်ချင်းကြီးကြားကဖြစ်တည်လာတဲ့အမှုပညာဖန်တီးမှုတွေမှုလို့ဝယ်သူတွေကပိုပြီးအသက်ဝင်တယ်လို့ခံစားရတာ၎င်းတို့ဟာခစ်တဲ့ collab ယဉ်ကျေးမှုမထွန်းကားမိကလေးကရှေ့ပြေးလို့ဆောင်ခဲ့ကြသူများဖြစ်တယ်လို့ဆိုရမှာပါ ။ကိုယ်ဆိုင်ပြေလုံးနှစ်တွေက rockstar တွေ designer တွေသူတို့ကိုကြိုက်တာသဘောကျတယ်။ဒါပေမဲ့ fashion လောကရဲ့စီးမင်းတွေကိုချိုးဖောက်ပြီးအောင်မြင်နေမဲ့ယဉ်ကျေးမှုရေးစီးကြောင်းပြောင်းလဲသွားတဲ့အခါ2019ခုနှစ်လောက်ရောက်တော့အမေရိကမှာ Red Guitar က Yacht Guitar ကိုလုံးဝကြော်တတ်သွားချိန်လေ။ Yacht Guitar ယဉ်ကျေးမှုပေါ်မှာအခြေခံထားတဲ့ဆိုင်ကယ်စီးတားရဲ့ကြခင်တွေထုတ်တဲ့အမတ်တန်စိတ်တစ်ခုအတွက်ဒါဟာခေတ်နှုတ်ကြကြံခဲ့ရတော့မယ့်အချိန်လို့ထင်စရာရှိတယ်မို့လား သင်စရာရှိပေမဲ့ဒီကနေ့ကျတော့ရပ်အဆိုးတော်တွေပါအဲ့ဒီအမတ်တန်စိတ်ကိုဆက်လက်နှစ်သက်ထဲကြတယ်ရှင် အဲ့ဒါတော်တော်အောင်းအောင်စရာပဲနော်ဘာလို့လဲ ရပ်ဂီတာယဉ်ကျေးမှုမှာကငွေကြေးချမ်းသာမှုနဲ့အောင်မြင်မှုကိုပြသဖို့ဇင်ခံပစ္စည်းတွေလိုဟတ်တယ်လေဒါပေမဲ့လူတိုင်းဝိနည်းတာမန်ဇင်ခံမတ်တန်စိတ်တွေထက်လူနည်းစုမဲ့တီးပြီးဝယ်ရခဲ့တဲ့ Chrome Hearts ကသူတို့အတွက်ပိုပြီးဆွေးဆောင်မှုရှိသွားတာ ။အော်ပြီးတန်ဖြစ်မှုကိုလိုချင်ကြတာပေါ့ ဟုတ်ပါတယ်အဲ့ဒီအချိန်မှာ Chrome Hearts ဘက်ကလည်းတားရကြကင်းတဲ့အစား Lamy Fashion Holly Streetwear နဲ့ကိုက်ညီတဲ့ဂျင်းပေါင်ဘီတွေ T-shirt တွေနဲ့ hoodie တွေဘက်ကိုဦးတည်လာခဲ့တယ် ။ဘာလို့လူတွေကဒါကိုဝဲနေကြသေးတာလဲ ဒီလိုဝယ်ယူတာဟာပစ္စည်းရဲ့ရေးသွေးထက်တီးတဲ့လူဒန်းစားတွေရဲ့ exclusive club ထဲမှာပါဝင်ခွင့်ရဖို့အတွက်ပေးချေနေတာဖြစ်ကြောင်းကျွန်တော်တို့သုံးသပ်နိုင်ပါတယ်ရှင် ။ဆိုတော့ပစ္စည်းတန်ဖိုးထက်အဖွဲဝင်ကြီးသဘောမျိုးဖြစ်သွားတာပေါ့ ။အဲ့ဒီကြပဲတာမန်စိန်ခံပစ္စည်းတွေပေါ်လူတွေညင်းငွေလာချိန်မှာ Chrome Hearts ရဲ့နာမည်ကျော်ကြမှုနဲ့ဖုံးကွက်ထားတဲ့ဟိုလေ if you know you know ဆိုတဲ့ဆွဲဆောင်မှုကပေါ်ပြီးအလောက်ဖြစ်လာတာပါ ။တဲ့တဲ့သူချင်းမှသာသိနိုင်မယ့်အဆင့်တန်းတစ်ခုပေါ့ ဟုတ်ပါတယ်လမ်းပေါ်မှာတာမန်လူတယောက်ကကြည့်ရင်တာမန်ဟူဒီအင်ဂျီပဲဒါပေမဲ့တီးတဲ့သူချင်းချင်းကြည့်လိုက်တော့ဒေါ်လာ9000တန်တွင်ထီတယ် off white ကြီးထောင်းသူ Virgil Abloh ပင်လည်းဤနီးပြူဟောက်ကိုအရန်သဘောကျခဲ့တာရှင်သူကိုယ်တိုင်လည်းသူ့ရဲ့အစောပိုင်းအမတ်တန်စိတ်တွေမှာဒီလိုတီးတန့်ဖြတ်မှုမျိုးကိုအတူယူတိဆောက်ခဲ့တာလေ ။ဒါဆိုရင်တာမန်ဟူဒီအင်ဂျီယာနဲ့ရောင်းချနိုင်တာဟာသူတို့ရဲ့ခိုင်မာတဲ့မူလအနှစ်သာရကိုပိုင် DNA ကြောင့်လို့နှစ်ချုပ်ချိတ်ဆက်လို့ရတာပေါ့။ဒါပေမဲ့ကျွန်တော်လေးစားမိတဲ့အချက်တစ်ခုတော့ရှိတယ် ဘာများလဲရှင် ။ပစ္စည်းအများစုကို Los Angeles Hollywood ရှိသူတို့ရဲ့ကိုပိုင်စက်ရုံမှာဒါမှမဟုတ် Italy မှာပဲထုတ်လုပ်တယ်။အခြားကုမ္ပဏီများကဲ့သို့အလုပ်သမားတွေကိုခေါင်းမုံဖြတ်တဲ့စနစ်တွေ Holly sweatshops များမတုံးချင်းအပေါ်တော်တော်လေးစားပွဲဖြစ်ပါတယ်။ထို့ပြင်မိသားစုစီးပွားရေးလုပ်ငန်းဖြစ်ယနေ့တိုင်ရက်တည်နေခြင်းကလည်းတကယ့်ကိုရှားပါတဲ့ချက်ပဲဗျာ မိသားစုလုပ်ငန်းအဖြစ်ဆက်လက်ထိန်းသိမ်းထားနိုင်တာကသူတို့ရဲ့ DNA ကိုမဖြတ်စည်းပဲဆက်လက်တည်ဆောင်နိုင်တဲ့အထူးအကြောင်းရင်းပဲလी ။ဘုတ်အခွေတွေရဲ့ဖိအားမရှိတော့သူတို့လှုပ်ချင်တာကိုလွတ်လွတ်လပ်လပ်လုပ်နိုင်တာပေါ့ နောက်ဆုံးထူးခြားချက်တစ်ခုကလေကျွတ်ထောက်6တိုးဆေးလိပ်တောက်တဲ့ပိုက်တို့လိုဘလို့ရိုးရှင်တဲ့ပစ္စည်းမျိုးကိုမစိုးသူတို့ရဲ့ design hand လေး cremish fine လို့ခေါ်တာပေါ့ဗျာအဲ့ဒါလေးထည့်သွင်းလိုက်ယုံနဲ့ရောင်းမလောက်ဖြစ်သွားတာပဲ ။ဟုတ်ပါတယ်ရှင်။တကယ်ကိုအံ့ဩစရာပါပဲ ဒါဆိုရင်ဒါရီအလုံးကဘာကိုဆိုလိုတာလဲ ။ကျမတို့ကြည့်မယ်ဆိုရင်လေအချက်လက်တွေအတုအယောင်ကြော်ညာမှု hype တွေအများများပြလုံးနေတဲ့ဒီခေတ်ကြီးမှာသူများနဲ့မတူပဲနည်းနည်းထူးဆန်းနေရင်တောင်းမှကိုယ့်ရဲ့စစ်မှန်တဲ့မူလအနှစ်သာရကိုမပြော့ပြတ်အောင်ထိမ့်သိမ်းထားနိုင်ခြင်းကရေရှည်ရက်တည်နိုင်ဖို့အတွက်အကောင်းဆုံးရုံးဝချက် cheat code ဖြစ်တဲ့ဆိုတာကိုနားဆင်သူတွေသင်ခန်းစာယူနိုင်ပါတယ် နောက်ထပ်စိတ်ဝင်စားဖွယ်ရာလေးလောက်ဆွေးနွေးမှုတွေနဲ့အတူပြန်ဆောင်ကြပါမယ်ရှင်